အားလုံးပဲမင်္ဂလာပါဒီနေ့သင်ခန်းစာမှာကျွန်တော်တို့ PowerPoint presentation မှာ gear wheel လေးတွေလဲနေတဲ့ effect ကိုဘယ်လို create လုပ်လို့ရမလဲ gear wheel သို့မဟုတ် pinion wheel ပေါ့လေเนาะအဲ့တော့ pinion wheel လဲနေတဲ့ effect ကိုဘယ်လိုအသုံးပြုလို့ရနိုင်မလဲဒီအကြောင်းအရာကိုပို့ချမှာဖြစ်ပါတယ်အဲ့တော့ပထမကတော့ကျွန်တော်တို့က blank slide တစ်ခုယူပါမယ်အဲ့တော့ gear wheel သို့မဟုတ် pinion wheel ကိုကျွန်တော်တို့ကဒါ shape ကနေဖန်တီးရမှာဖြစ်တဲ့အတွက်ပထမ insert ribbon ကိုဝင်ပြီးတော့ shapes drop down ကိုဖွင့်လိုက်တဲ့အခါမှာ shape တွေထဲမှာ gear wheel ပုံစံမပါဘူးပါတော့ကိုယ်တိုင် create လုပ်ရတယ်เนาะအဲ့တော့ကိုယ်တိုင်ပြင်မယ်ဆိုရင်ကျွန်တော်တို့က shape ထဲမှာ stars and banner ဆိုတဲ့အုပ်စုရှိတယ်သူထဲမှာ star လေးတွေ point မျိုးမျိုးနဲ့ရှိတယ်ဆိုတော့8 point 10 point စသဖြင့်24 32ဒီမှာကျွန်တော်တို့က32 point ကိုယူလိုက်မယ်เนาะပြီးတော့မှလိုချင်တဲ့ရွယ်အစားဆွဲမယ်ရည်ကြီးတာက shape ကိုဆွဲတဲ့နေရာမှာ keyboard က shift key ကိုဖိထားပြီးတော့ mouse နဲ့ drag ဖိဆွဲပါအဲ့ဒါမှပဲကျွန်တော်က aspect ratio ကညီမှာဖြစ်ပါတယ်เนาะအဲ့တော့အတူတူဟာလာဒါ limit လေးနဲ့ညီမှာဖြစ်ပါတယ်ဆိုတော့လိုချင်တဲ့ရွယ်အစားရပြီဆိုရင်ထူးခြားတာကဒီ star မှာကကျတော့သူကအဝါရောင် control button လေးပါတယ်အဲ့တော့သူ့ကိုကျွန်တော်တို့က mouse နဲ့ဖိဆွဲပြီးတော့လိုချင်တဲ့ shape ကိုကျွန်တော်တို့လိုချင်တဲ့ပုံစံကိုချိန်ညှိလို့ရတယ်เนาะဒါသူ့ရဲ့ထူးခြားချက်ပဲဆိုလိုသလိုချိန်ညှိပြီးတော့ကျွန်တော်တို့ကဟာလာ oval shape နဲ့လိုသလိုဖြတ်ရမှာအဲ့ဒီအတွက်ကျွန်တော်တို့က insert ကိုပဲဝင်ပြီးတော့ shape ကိုဖွင့်ပြီးတော့ shape ထဲမှာ oval ရှိတယ်အဲ့ဒီ oval ကိုတစ်ချက်ကလပ်ပြီးတော့အဲ့တော့မူလ star shape ကိုဖြတ်မှာဖြစ်တဲ့အတွက်เนาะအဲ့တော့ shift key ကိုဖိထားပြီးတော့ oval လေးကိုဆွဲတာပေါ့ဒီ oval ကကျတော့ကျွန်တော်တို့က star ရဲ့ဒီအတွင်းပိုင်းစက်ဝိုင်းထက်အနည်းငယ်ကြီးတဲ့เนาะအဲ့တော့စက်ဝိုင်းလေးကိုဆွဲလိုက်မယ်control A နဲ့နှစ်ခုလုံးကို select မှတ်ပြီးတော့ alignment ချိန်ရမှာဖြစ်တဲ့အတွက် format ribbon ကိုဝင် align ကိုဖွင့်ကျွန်တော်တို့ align center နောက်တစ်ချက် align middle လို့ပြောရင်သူကလာဒီ shape နှစ်ခုကကျတော့လုံးဝတစ်ထပ်တည်းဖြစ်နေပြီအဲ့ဒီအခြေအနေမျိုးမှာ format ribbon ရဲ့ဟိုရှေ့မှာเนาะမ shape ရှိတယ်တစ်ချက်ဖွင့်ပြီးတော့ကျွန်တော်တို့ union လား combine လားစသဖြင့်ဒီ option တွေရွေးရတာပဲ mouse pointer နဲ့တင်ပြီးတော့လိုသလိုရွေးရင်လည်းရတယ်ဒီဥပမာမှာတော့ကျွန်တော်တို့ကunion နဲ့ပေါင်းရတယ်ဆိုတော့နှစ်ခုက shape နှစ်ခုကတစ်ခုတည်းဖြစ်သွားပြီเนาะ union နဲ့ပေါင်းလိုက်တာနောက်ထပ်ကျွန်တော်တို့ကဒီအလား shape ကိုဝင်ပြီးတော့ oval လေးကိုယူလိုက်မယ်အဲ့တော့ဒီ oval ကကျတော့ရှေ့မှာဆွဲခဲ့တဲ့ oval ထက်အနည်းငယ်ပို့ပြီးတော့ကြီးတဲ့ oval ဖြစ်ရမယ်သူကတော့ဒါ pinion ပုံစံဆွဲနေတာကိုအဲ့တော့ control A နဲ့နှစ်ခုလုံးကို select မှတ်ပြီးတော့ alignment ကိုဝင်ပြီးတော့ဒါ align center align middle လို့ပဲเนาะအဲ့တော့ဒါပြင်လိုက်တာအဲ့တော့ shape နှစ်ခုကတစ်ထပ်တည်းဖြစ်နေတဲ့အချိန်မှာမ shape ကိုဝင်ပြီးတော့ကျွန်တော်တို့ကဒီနေရာမှာကျတော့union လား combine လားစသဖြင့်ကျွန်တော် pointer တင်ကြည့်ရင်ကိုသိနိုင်တယ်ဒီဥပမာမှာ intercept နဲ့ပို့အဆင်ပြေတယ်เนาะအဲ့တော့ဒီမှာ intercept ကိုရွေးလိုက်တယ်ဒါဆိုရင်ဟာလာ pinion တနည်းအားဖြင့် gear wheel ရဲ့အပြင်ပိုင်းပြီးသွားပြီနောက်အတွင်းပိုင်းကတော့ထူးခြားမဟုတ်တော့ဘူးကျွန်တော်တို့ကဖြတ်လိုက်မယ်လေဖြတ်ထုတ်လိုက်မယ်ဆိုတော့ oval shape ကိုပဲပြန်ယူတာเนาะအဲ့တော့ oval shape ရဲ့ size ကိုလိုသလောက်เนาะအဲ့တော့ဆွဲတာပေါ့အရေးကြီးတာက oval shape ကိုဆွဲတိုင်းเนาะအဲ့တော့ keyboard က shift key ကိုဖိထားပါအဲ့တော့ဒီမှာ control A နဲ့เนาะနှစ်ခုလုံးကို select မှာ alignment ကိုပြင်ရပါတယ် align ဟာလာ center align middle လို့ပြောเนาะအဲ့တော့ပြီးတော့မှကျွန်တော်တို့က march shape ကိုဝင်ပြီးတော့ဒီနေရာမှာတော့ဖြတ်ထုတ်မှာဖြစ်တဲ့အတွက် subtract ကိုရွေးလိုက်တာနဲ့ဒါလိုချင်တဲ့ gear wheel လေးရပြီပေါ့လေ pinion wheel ပေါ့အဲ့တော့ဒီ pinion wheel ကလည်းကျွန်တော်တို့ shift key ကိုဖိထားပြီးတော့လိုချင်တဲ့ size ကိုလွယ်တကူပြင်လို့ချိန်ညှိလို့ရပါတယ်မိမိလိုချင်တဲ့ size ကိုချိန်ညှိပါအဲ့တော့ကကျွန်တော်တို့ဒီနေရာမှာ format ပါတစ်ခါတည်းပြင်မှာဖြစ်တဲ့အတွက်ဒီ shape ပေါ်မှာ right click ခောက်ပြီးတော့เนาะအဲ့တော့ format shape ကနေပြီးတော့ဝင်လိုက်မယ်ဒါဆိုရင်ကျွန်တော်တို့က formatting panel ပွင့်လာပါတယ်ဒီ formatting panel မှာကျတော့ကျွန်တော်တို့ကဒါလာ fade color ရှိမဲ့ line တွေကိုလိုသလိုပြင်လို့ရတယ်ဆိုတော့ဒါ fade ကိုတစ်ချက်ဖွင့်ပြီးတော့ fade color ကိုပထမကတော့ဒါကျွန်တော်တို့ကလိုချင်တဲ့ color တစ်ခုပြင်လိုက်မယ် line ကတော့ကျွန်တော် no line လို့ထားလိုက်မယ်เนาะအခြားပြင်လို့သေးရင်ကျွန်တော်တို့ကဒါအဖက်ပိုင်းကိုဝင်ပြီးတော့ဥပမာ shadow မှာဆိုရင် shadow ကတော့5 point လောက်ထားလိုက်မယ်စသဖြင့်ဒါလိုပြင်လို့ရတယ်เนาะဒါကိုပြင်ပြီးပြီဆိုရင်ဒီမှာကျွန်တော်တို့က shape ကို select မှတ်ထားတယ် control D နဲ့เนาะကျွန်တော်တို့ကအလွယ်တကူပဲ copy ကူးလိုက်လို့ရတယ် control D က duplicate ပေါ့ဗျာเนาะပြီးတော့မှ shape တွေကိုလိုသလိုနေရာချပါအဲ့တော့ဒီပုံစံအတိုင်းပဲကျွန်တော်တို့ကဒီ pinion wheel ပါနေတဲ့ slide ကိုလိုသလို duplicate copy ကူးသွားလို့ရတယ်ဆိုတော့ thumbnail ပေါ်မှာလွယ်တကူပဲ right click ခောက်ပြီးတော့ duplicate လို့ပြောရင်ဒီမှာတစ်ခုနောက်တစ်ခုเนาะစသဖြင့်အဲ့တော့ဒုတိယ slide ကို select မှတ်ထားတယ်
အဲ့တော့ shape ရဲ့ color တွေကိုလည်းကျွန်တော်တို့ကဒီဥပမာမှာလိုသလိုပြင်လိုက်မယ်စသဖြင့်နော်အဲ့တော့ဒီဥပမာမှာတော့ကျွန်တော်တို့ကကျွန်တော်တင်တန်းမှာပို့ချနေတဲ့ what excel PowerPoint အတွက်နော်ပြင်ဆင်မှာဖြစ်တဲ့အတွက် color တွေဆိုရင်လည်း what color excel color စသဖြင့် PowerPoint color ဒါတွေကိုလိုသလိုပြင်ပါမယ်အဲ့တော့ဒီမှာကျတော့ Pinion လေးတွေလဲသွားသိခြင်းသေးတာဆိုရင်ဒုတိယ slide ကစလို့เนาะ Pinion ဝှီးရဲ့ဒုတိယ slide ကစလို့ဒါ Pinion တစ်ခုလုံးကို select မှတ်ပြီးတော့ကျွန်တော်တို့က shape option မှာဟိုတတိယ icon ရှိရယ်เนาะ size and properties ကိုဝင်သူ့ရဲ့ rotation ရှိတယ် rotation ကိုကျွန်တော်တို့180 degree လှည့်လိုက်တာဒါဆိုရင် तू ကဘာမှတော့မသိတာဘူးတကယ်တော့เนาะ rotate လုပ်သွားတာပေါ့စသဖြင့်အဲ့တော့ဒီဒုတိယ Pinion slide ကိုလည်း right click ခောက်ပြီးတော့เนาะအဲ့တော့ duplicate နဲ့နောက်ထပ်တစ်ခုကူးလိုက်မယ်အဲ့တော့ shape တွေကို color ပထမချင်းလိုက်မယ် PowerPoint အတွက်ဆိုရင်ကျွန်တော်တို့က PowerPoint color ပေါ့เนาะပြီးတော့မှအရေးကြီးတာကရှေ့မှာသွားခဲ့တဲ့ rotation เนาะ rotation ကတော့ဒီတတိယတစ်ခုကကျတော့360ကိုယူလိုက်မယ်เนาะ360 degree ကိုယူလိုက်တယ် shape ရဲ့ position ကိုကျွန်တော်တို့ကလိုသလိုချိန်ညှိလို့ရတယ်နောက်တစ်ခုကိုလည်းကျွန်တော်တို့က copy ထပ်ကူးလိုက်အောင်မယ် duplicate เนาะအဲ့တော့နောက်ဆုံးတစ်ခုကိုကျတော့ကျွန်တော်တို့က Power BI အတွက်ပြောမယ်ဆိုပါဆိုရင်ကျွန်တော်တို့က Power BI color လေးယူလိုက်မယ်စသဖြင့်เนาะအဲ့တော့တတိယတစ်ခုဆိုရင်လည်း Pinion တစ်ခုလုံးကို select မှတ်ထားတယ်เนาะ rotation ကိုကျွန်တော်တို့ကဒါဘာဖြစ်ရမလဲ180 degree ပြင်ပြီးတော့ယူလိုက်မယ်စသဖြင့်เนาะ rotate ပြန်လှည့်တယ်ပေါ့အဲ့တော့ shape ရဲ့ position ကိုလည်းလိုသလိုနေရာချပါမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က Pinion ပါတဲ့ slide က4ခုရပြီဆိုတော့ပထမ Pinion slide ကိုသွားပြီးတော့ Pinion နှစ်ခုကို select မှတ် Control C နဲ့ copy ကူဟိုအပေါ်မှာရှိနေတဲ့ slide ကိုသွား Control V နဲ့ paste ချပြီးတော့ Pinion တွေကိုကျွန်တော်တို့ကဒါတစ်ခုချင်းစီကိုလိုတဲ့နေရာဒါအဝေးကနေပြီးတော့เนาะအပြင်ကနေပြီးတော့အတွင်းကိုဝင်ခဲ့တဲ့ပုံလိုချင်တယ်เนาะဒီလိုကူးလိုက်တယ်အဲ့တော့ဒုတိယ slide ကစပြီးတော့ကျွန်တော်တို့ကဒီဥပမာမှာတော့လိုချင်တဲ့စာသားတွေထည့်မယ်ပေါ့အဲ့တော့ဒီမှာဆိုရင် slide အသီးသီးမှာလိုအပ်တဲ့ text တွေထည့်ပြီးပြီဆိုပါစို့ဒါဆိုရင် Pinion ပါနေတဲ့ဒုတိယ slide ကစလို့เนาะအဲ့တော့ slide 2ကစလို့ select မှတ် shift key ကိုဖိထားဟိုအောက်ဆုံး slide ထိဟလာတွဲလို့ select မှတ်လိုက်တယ် slide 2ကနေပြီးတော့580တပေါင်းနဲ့ select မှတ်လိုက်တယ်ပြီးတော့ transition ထည့်မယ်ဆိုရင် transition ribbon ကိုသွားပြီးတော့ဒီမှာ mob transition ကို apply လုပ်လိုက်မယ်ဒါလေးပဲเนาะပြီးတော့မှကျွန်တော်တို့က slide show စမယ်ဆိုရင် slide 1ကို select မှတ်ပြီးတော့เนาะအဲ့တော့ဒီမှာ slide show button ကိုနှိပ်သို့မဟုတ်ရင်လည်း keyboard က F5 ကိုနှိပ်လိုက်တာနဲ့စပြီးတော့ဒါ slide show ပြမယ်ဆိုပါတော့เนาะ next button ကိုနှိပ်ပြီးတော့ဒါတခုချင်းသွားတာပဲပထမကတော့ what အတွက်ပြောထားတဲ့ slide next button ကိုသွားတဲ့အခါမှာဒုတိယ excel အတွက် slide next button ကိုနှိပ်ပြီးတော့နောက် PowerPoint အတွက် next button ကိုနှိပ်ပြီးတော့ Power BI အတွက်စသဖြင့်ပေါ့လေကျွန်တော်တို့ကဒါနောက်မိမိ presentation မှာလိုအပ်လို့ဒီ gear wheel effect ကလေးတွေတနည်းအားဖြင့် Pinion wheel တွေလဲနေတဲ့ effect ကိုသုံးနေတယ်ဆိုရင်အခုဖော်ပြပါနီလန်းအတိုင်းမိမိကိုယ်တိုင် customize ဖန်တီးပြီးတော့အသုံးပြုလို့ရပါတယ်